မြမအရေးမှာအာဆီယံဘုံသဘောတူညီချက်မအောင်မြင်လို့ကုလသမဂ္ဂလုံခြုံရေးကောင်စီကကြားဝင်ဖြည့်ရှင်းပေးဖို့မြန်မာနိုင်ငံဆိုင်ရာအထူးကြံပေးကောင်စီကတိုက်တွန်းလိုက်တယ်လို့သိရပါတယ်။ဧပြီလ24ရက်နေ့မှာအာဆီယံခေါင်းဆောင်တွေသဘောတူညီချက်ယူခဲ့ကြတဲ့မြမအရေးအာဆီယံဘုံသဘောတူညီချက်5ရက်ကိုအခုတစ်နှစ်ကြာတဲ့အချိန်ထိအဲ့ဒီသဘောတူညီချက်5ရက်ထဲမှာပါတယ်အချက်အလက်တွေထဲကမှမြမအရေးအာဆီယံအထူးကိုယ်စားလှယ်ခန့်အပ်နိုင်တာကလွဲလို့ကြံတဲ့အချက်တွေပေါ်ဆောင်နိုင်ခြင်းမရှိဘူးလို့ဆိုပါတယ်မြန်မာနိုင်ငံလူ့ခွင့်ရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ဟောင်းရန်ဟီလီပြင်မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအချက်အလက်ရှာဖွေရေးမရှင်ဥက္ကဋ္ဌဟောင်းမာဇူဂီဒိုင်ယက်စမန်တို့လိုနိုင်ငံတကာမှာထင်ရှားတဲ့ပညာရှင်တွေပါဝင်တဲ့ SACM ဖွဲ့က AB 22ရက်နေ့ထုတ်ပြန်လိုက်တဲ့ကြေညာချက်မှာအခုလိုဖော်ပြထားပါတယ်ဒါကြောင့်နိုင်ငံတော်အဆင့်အာဆီယံဆွေးနွေးပွဲတွေမှာမြန်မာကိုပါဝင်ခွင့်မပေးတာကိုအမြဲတမ်းသတ်မှတ်ထားဖို့နဲ့ NUG နဲ့တိုင်းရင်းသားအဖွဲ့အစည်းတွေပါဝင်မြန်မာပြည်သူတွေကိုကိုးစားပြုတဲ့အဖွဲ့အစည်းတွေနဲ့မြန်မာနိုင်ငံအရေးစတင်ဖြည့်ရှင်တဲ့အနေနဲ့နေဆက်ဖြတ်ကျော်ပြီးလူသားချင်းစာနာမှုဆိုင်ရာအကူအညီတွေကုလသမဂ္ဂကပေးဖို့လည်းတိုက်တွန်းထားပါတယ်ဒါကြောင့်ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့နိုင်ငံတကာအတိုင်းအတာနဲ့ဖြည့်ရှင်ဖို့မြန်မာနိုင်ငံဆိုင်ရာအထူးကြံပေးကောင်စီ SACM ဖွဲ့ကတိုက်တွန်းထားတာပါမြန်မာရဲ့အာဆီယံဘုံသဘောတူညီချက်5ရက်ကို2021ခုနှစ်ဧပြီလ24ရက်နေ့ကချမှတ်ခဲ့တာဖြစ်ပါတယ်ခုဆိုရင်တစ်နှစ်နီးပါးကြာပြီဖြစ်ပါတယ်